ရမဲသိမ်းမြို့နယ်မိုးထီမိုးမီရွှေလောက်ကွက်တွင်မှာတောင်ပြိုမှုတွေကြောင့်လူရနဲ့ချီသေးဆုံးပြီးပျောက်ဆုံးသူတွေလည်းရာချီရှိနိုင်တယ်လို့ဒေသခံတွေကမှခံမှန်ပြောဆိုကြပါတယ်။ခန္ဓာသတင်းပေးပို့ထားပါတယ်ရှင်။မန္တလေးရဲ့ရွှေအများဆုံးထွက်ရှိရာရမဲသိမ်းမြို့နယ်အရှိတ်ရှိမိုးထီမိုးမီရွှေလောက်ကွက်တကြောမှာစက်တဘာလ17ရက်နေ့ညကအရှင်ဟုံနဲ့ကြဆင်းလာတဲ့တောင်ကြချောင်းရင်နဲ့အတူတောင်ပြိုကျခဲ့တာကြောင့်တပြေးပြင်းချောင်းပြငါသက်စုစားတဲ့ကြီးရွာတွေမှာလူအသေးပြောက်များခဲ့ပါတယ်။စီကံမဲ့ရွှေတူဖော်ခဲ့တာကြောင့်တောင်ပြိုတဲ့တန်ကိုပါရင်ဆိုင်ရတာဖြစ်တယ်လို့တတုတူဖော်ရှာဖွေရင်းနဲ့ရွှေလုကွက်ကျန်းကျင်သူဘူမိပေဒပညာရှင်တို့ကသုံးသပ်ပါတယ်။အခုဒီကဆက်ပြောမဆိုရင်တော်တို့ဒီအရှင်မင်းဒီသားဟာရမင်းဒီသားကစီးမဲ့ကမလုပ်ခဲ့တာပါ။ကျတဲ့ဥပဒေတွေတော့တော့ပါရင်တဲ့ဥပဒေတွေကိုလုံးဝမလိုက်တာပဲလုပ်ခဲ့ပြီးတော့ကိုချွေရရေးတက်ကိုဝင်ပြီးတော့တူးကြတဲ့အခါကျတော့သဘောကပေးတဲ့နေကိုတိတ်ပြီးတော့သူတို့တိတ်ကြည့်မဆိုင်ပါဘူးအကြောင်းဒါပေမဲ့အဲ့လိုဂျင်းတဲ့အခါကျတော့ဆုံးဆုံးမှုပုံများပါလေအခုကျတော့ပြန်မှာမိုးရေရလဲဒါများတဲ့အခါကျတော့ရေပူတဲ့ဆိုတာကဒီမိုးရေမိုးရေတောင်မှာဆိုရင်ပြန်မှာမိုင်းလေးခွဲတယ်မိုင်းလေးခွဲတော့ဒီမိကြီးအကွဲလေးကျတော့အခုမိုးရေတောင်ရွာတဲ့အခါကျတော့အဲ့ခဲကိုမိုးရေဝင်ပြီးတော့ခါတယ်မှာမြေပူကြတော့ဘာရမဲတဲ့မြို့နဲ့မိုးထီမိုးမီဒေသမှာမြေပြိုမှုတွေကြောင့်ချောင်းဖျားကျေးရွာမှာလူ42ဦးတပြေးပြေးမှာလူဦးရေ100ကျော်နဲ့ငတ်သက်စုမှာချောင်းတပင်းနေကြတာဖြစ်ကြလို့ရွာလုံးကျွတ်နီးပါးတည်ဆုံခဲ့တယ်လို့ရမဲတဲ့မြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့ဥက္ကဋ္ဌဦးမမောင်ရှူတင်းကစက်တဘာလ15ရက်နေ့ကစစ်ကောင်စီလက်အောက်မြမအတန်းတည်င်းဌာနကိုဖြေကြားထားပါတယ်။ချောင်းကန်တပင်းမှာတည်ဆောက်ထားတဲ့ငတ်သက်စုကျေးရွာမှာရွာလုံးကျွတ်နီးပါးတောင်ပြိုမြေသားတွေအောက်ရောက်ရှိပြီးလူအသေးပြောက်များတယ်လို့အဆောက်အဦတွေပါပြောက်ကွယ်သွားပြီးချောင်းဖျားကြီးရွာကလည်းရွာလွန်းကျုံညီပါနှမျိုးပစ္စည်းတည်ဆုံခဲ့ရတာဖြစ်ပါတယ်။အဲ့ဒီကြီးရွာတွေလိုပဲအင်ချီ450လောက်ရှိပြီးချောင်းကမ်းမေးမှာရှိတဲ့အဆောက်ဦးပေါင်း142လုံးပျောက်ွယ်ပစ္စည်းခဲ့ရတဲ့တပင်းကြီးရွာကမူချီမူမီရွှေလုကွက်ဇုံ8ထဲမှာပါဝင်ပြီးအဓိကရွှေလုကွက်နေရာဖြစ်တဲ့မူချီမူမီတောင်နေရာချက်ပေရှိယာနေတဲ့ရွှေလုကွက်ဟောင်းတစ်ခုဖြစ်ပါတယ်။တပင်းကြီးရွာမှာနေအိမ်နဲ့အတူလူ9ဦးရည်ထဲမျောပါသွားပြီးတရှင်ကြံရိတ်ခဲ့တဲ့တမင်းငယ်ဖြစ်သူကိုလက်ကမြောက်ချရင်တေဆုံးနေပြီဖြစ်တဲ့တားဖြစ်သူရဲ့အခြေအနေကိုမိခင်ဖြစ်သူကအခုလိုဖျက်ပြပါဗျ။ဖေရသူ့ကိုပူရင်းနဲ့တေးသွားတာမနဲ့လင်းမှသူ့ဖလက်ထဲကိုဆွဲပြီးတော့ဒီကလေးလေးထောက်လာ။ခောင်းထဲမှာပါလာ။တမီးကတော့မလွေသေးဘူး။သူ့မေကလည်းမတွေ့သေးဘူး။နှစ်ယောက်ကြံနေ။ဒီလေးတယောက်ကဒီဓာရီကိုယ့်ကိုမှဓာရီဓာရီကိုချုပ်ပြတ်တယ်။ဒီလေးမှလည်းကျွန်တော်ကောင်းပါ။ဓာလေးကတန်ကောင်းလို့ဓာလေးကလည်းအပေါ်ကပေါ်သူများဆွဲတင်လိုက်လို့ဘာမှတန်းရမရလိုက်ခုနှစ်ယောက်အိမ်လုံးအိမ်ဝပါသွားတာတပြေးပြင်းကြီးရွာပါဝင်တဲ့မူချီမူမီဇုံအီဒီသားဟာမူလကဆန်းရွှေပြည်ကုမ္ပဏီကသူဖောက်ခွင့်ရရှိခဲ့တဲ့ရှုံလုကွက်နေရာဖြစ်ပြီးအခုအခါမှာတော့တရားဝင်ကုမ္ပဏီလုကင်နေတာမရှိပဲတခြားဒီသားကရွှေသူဖော်သူတွေပါရောက်ရှိလာပြီးဆက်လက်သူဖော်နေဆဲဖြစ်ပါတယ်အဲ့ဒီဒီသားကရွှေသူဖော်ရမှာတောင်ကဘာနေရန်တွေကိုလိုင်းကူတူးပြီးရွှေတတူပါဝင်တဲ့ကြောက်ကြောကိုသူဖော်ယူကြတာပါအဲ့ဒီလိုတရားဝင်ရွှေတူးဖော်လာတွေများလာတာကလည်းတောင်တွင်မြေပြိုလာတဲ့အထိအထိနာစီတယ်လို့ရွှေတူးဖော်သူအင်းလုတ်သားတယောက်ကပြောပါတယ်။ပြောမယ်ဆိုရေတူးများလာတာပေါ့ရေအားများလာတဲ့အတွက်တောင်တွေကလည်းပြောမယ်ဆိုရင်နာနေပြီပေါ့မရဲ့ဒီလိုကျွန်တော်တို့ကျင်းနေဖောက်တဲ့လူတွေကဒီတောင်တွေတော်တော်များများရွှေထွက်တဲ့တောင်တွေကြီးပါမရဲ့ကျွန်တော်တို့ဒီတောင်တွေမဟုတ်ဘူးကျွန်တော်တို့ဒီနားမှနေကျွန်တော်တို့ကွက်ရမှနေ1000ကရွှေထွက်တယ်အဲ့ဟိုဘက်မှာတနက်တောင်ပြောရှိရအဲ့မှာလည်းရွှေထွက်တယ်ဟိုဘက်မှာဘုရားကုန်းဆိုလည်းရှိရရွှေထွက်တယ်ဒီလိုသူ့လိုကိုလိုသူ့ရပေါ်ကြဟိုတော့ပြောမယ်ဆိုလို့ရှိရင်ရေကအောက်ခြေတွေလိုက်စားကုန်တယ်ပေါ့အဲ့ဒီလိုမိုးချီမူမီဒေသရွှေတူဖို့ခဲ့တဲ့တန်းတစ်လျှောက်မှာအဆိုးရွားဆုံးမြေပြိုမှုဖြစ်ပွားခဲ့တဲ့အတွက်ဒီလိုအဖြစ်ဆိုးတွေကနေကွယ်နိုင်ဖို့အတွက်ရွှေတတူတူဖို့ကျွမ်းကျင်ပညာရှင်ကသုံးသပ်ပြောဆိုပါတယ်အဲ့လိုဖြစ်အောင်တော့ဘာလို့မကြောကျွန်တော်ဒီနိုင်ငံမှာတော့တော်တော်များပြည့်ပြည့်စုံစမ်းသွားပြီအဲ့တော့ဒီလိုမျိုးတွေရေးကြတော့ဖြစ်အောင်ပြည့်ပြည့်ဆက်ရမယ်ပြည့်ပြည့်ဆက်ရင်ဒီလိုမျိုးပြည့်ပြည့်တွေကအမိတွေကကျွန်တော်ရေးကြတာရေးကြည့်ထင်းနေတာလीအဲ့ဒါကျွန်တော်ဟိုဒီမိုးကြီးမကြီးတော်လုံးကဘာဖြစ်လဲဆိုရင်ရွှေထွက်တယ်ဆိုပြီးဘိုင်းတွေခွဲတယ်ဘိုင်းတွေခွဲတော့မြေကြီးတွေကပြန်မြေကြီးတွေကပုံမှန်တိုင်းပုံဘူးနော်ဘုန်းနေကမြေကြီးတွေလွားနေတာပေါ့အဲ့ဒီကျွန်တော်ကကျွန်တော်တို့ကဒီဘောပလိုပြောနေမိုးကြီးဝင်လာတယ်ဘူးဟာအဲ့မိုးကြီးတွေကလည်းပြီးတော့ဒီစစ်တင်တဲ့ဒီမြေကြီးတွေကိုဒီမိုးတွေဝင်နေတာကပြိုကျတယ်အဲ့လိုမျိုးဖြစ်ပြီးတော့ဒီမိုးကြီးမျိုးကြီးကအရှင်းပြောရင်ဟိုတော်တော်မေကခံပါပဲအခုဒီပြောပါတော့လေရမဲသိမ်းမြို့နယ်ချမ်းမှာသမတဦးသိန်းစိန်အစိုးရလက်ချက်ကလေးကလုံပိုင်ခွင့်ပေးခဲ့တဲ့ဝါဖြူတောင်ပေါ်ကဧက6000ကျော်ကျဲတဲ့မိုးချီမိုးမီရွှေတူးဖော်ရေးလုကွက်အပြင်ပတောင်ဒီသားမှာဒီသားခံတဲ့ဖက်ဆက်လုခိုင်တဲ့ရွှေအသေးစားလုကွက်တွေလည်းအများပြားရှိပါတယ်
Talago Poman Shui Pita Chauselau Chode, Moti Mumi Shuluka Suraham. Tateji Uso Tunshin Ye, Muta Jipa to the Yikum Niga, Suyago Shui Juit and Shinira Chow, and the Suya letter the other bomb Pike Yagan in the Mijikere Dale Pibari, Jamahanabam.